ပြည်သူများခင်ဗျာဝိုင်းလေးဟာစင်မြင့်ထက်မှာမဖြောပြခင်မှာအကဲဖြတ်တိုင်းလူကြီးမင်းနေတဲ့တွေ့ဆုံဆွေးနွေးပြီးတော့သူမအခုတီဆိုမယ်လို့ရည်ရွယ်ထားတဲ့တခြင်းကိုကန်ထရီဝီကိုရွှေ့လိုက်ပါတယ်။ဒါကြောင့်သူမဟာယခုညမှာတီဆိုမဲ့တခြင်းအတွက်ကိုစင်မြင့်ထက်မှာမဖြောပြခင်မှာဘန်နဲ့တီးတဲ့တခြင်းတိုင်းလဲပါတယ်။ကဲဒီတော့ပြန်မဝင်ဝိုင်းလေးကအချိန်နှဲငယ်တာလေ့ကျင့်ပြီးဖြောပြ
Alang maming lawa. Table.
Maliwali. So bini lo le ni makan ada, mesti dah lo no. Kuna ni anu ini le ni. Tahun lima ke video, oh tu tu lo ramso bini mama lalu soye ini lah. Abi anu bini ya. Perita dia upesa jangan anu bini ya. Tapi cakap bukan no, jangan mama lalu orang kau ni le mesti no. Kebawa ni malay di semua ni betawi tayang bini lah no. Bini lah no. Ribu kan dia jauh iba sih. ကျွန်တော်အကြံဉာဏ်အဖြစ်ပြောရမယ်ဆိုရင်တော့ကောင်းပါတယ်အခုလောက်စူးစမ်းပန်းစားနေအရင်မဲ့ချီးကျူးပါတယ်ဒီမှာလေးတီဆိုတာအကြံဉာဏ်အဖြစ်ပြောရမယ်ဆိုရင်တော့ကောင်းပါတယ်ဒါပေမဲ့လေဟိုလိုအပ်ချက်ကလေးတော့ရှိနေပါတယ်အဲ့ဒါတော့ညီမလေးတချို့နေရာတွေမှာ ရှင်ပြန်ရွတ်နေတော့ရယ်နော်ညီမကောင်းဝင်မယ်လဲဟုတ်ပါပြီညီမလေးတခုမေးချင်တာကအခုတထိုင်ဒီထဲမှာအမှတ်အများဆုံးပေးထားတာကတော့ဆရာမြင်မိုးအောင်ပါနော်အဲ့တော့ဆရာလည်းမေးချင်ပါသေးတယ်ညီမငယ်ဒီစုံမှုနဲ့ပတ်သက်ပြီးဆရာနေနဲ့လည်းအကြံပြုချက်လေးပေးပါအောင်ခင်ဗျာအမှန်တော့ဆရာပေးနဲ့အမှတ်တွေလွန်းလွန်းသွားတာတခြားလူတွေလည်းအဲ့လိုပဲဟိုနေ့တွေကပွဲတွေတော့ကပေးတော့ကတော်တော်နည်းတယ်ဒ
ပါရှင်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